အမနောဒွာရကိုမိဖြစ်ရ။အဲဒါကိုမူရောဖြစ်စေတဲ့စိတ်ကိုလည်းဘယ်ကံကောက်ရ။မနောကံကောက်ရတယ်။ကိုမူရောဖြစ်စေတဲ့စိတ်ကလည်းဘာကံပါလိမ့်။ဘာဖြစ်လို့လဲ။ကိုမူရောဖြစ်စေတဲ့စိတ်ကမနောပေါ်မှာမိဖြစ်လို့ကိုမူရောဖြစ်စေတဲ့စိတ်ကိုလည်းဘာကံလို့ပဲကောက်ရ။သတိမှတ်ထား။သေးသေးချာချာမှတ်ပါလား။ဟုတ်ပြီနော်။ဟုတ်မဟုတ်လဲကိုညာနဲ့ကိုသေးချာစဉ်းစားပါ။ကိုယ်တိုင်ကိုယ်ပိုင်ညာနဲ့သိပြီဆိုတော့လက်ခံလိုက်ပါသူများကိုလည်းပြန်ပင်ပြပါအရေးမကြီးဘူးလားကြီးလားအိမ်မှာကိုသားကိုသတိကိုမေကိုမေကိုညီကောင်တော်ကြီးမကြံငယ်ဘူးလားကြံငယ်လားဘုရားဘာသာမြန်မာလူမျိုးစုကိုယ်ကံဝိတိကမနောကံဘေကံပြည်ကျိုးမနောကံပြည်ကျိုးဘာကြောင့်ပြည်ကျိုးကိုသိတော်မူကဝင်စိတ်ဒီဘာစိတ်ဒီညာစိတ်ဒီတုံတီးတုံပေဒီပြန်ပြောတော့တာပဲမဟုတ်လားဟုတ်လားအေးအဲ့အတွေ့တယ်ကဲအတွေ့ရောဟုတ်လားမဟုတ်ဘူးလေဟုတ်တင်နေပြီနော်ဟောกายกังวลဖြစ်နေတဲ့စိတ်ကမနောဒွါရပါမိဖြစ်ရလို့กายกังวลဖြစ်နေတဲ့စိတ်ကလည်းဘာကံမဲတော့ဟုတ်ပြီဒါဆိုဝတိကံတရားဟောတဲ့စိတ်တွေတရားနာတဲ့စိတ်တွေဘယ်ဆိုခေါင်းကြီးအခုတရားဟောတဲ့စိတ်ဝတိကံနေမထွက်လာဘူးလားထွက်လာလားအဲ့ဝတိကံအတန်တွေထွက်တာဟာရှားပေါ်မှာလားသွားပေါ်မှာလားလေချောင်းထဲမှာလားမနောမှာပဲလားတရားဟောတဲ့စိတ်ကလည်းမနောကြီးဟရယဝတ္ထုကိုပဲမိပြီးမဖြစ်ရဘူးလားဖြစ်ရလားဒါဆိုဝတိကံကိုဖြစ်တဲ့စိတ်ကလည်းမနောကြီးပေါ်မှာမိပြီးရလို့သူလည်းဘာကံမဲတော့မထားกายကံကိုဖြစ်နေတဲ့စိတ်မနောပါဝတိကံကိုဖြစ်နေတဲ့စိတ်မနောပါဟုတ်ပြီတွေးတဲ့စိတ်အဲဟရိယဝတ္ထုမနောကြီးပါပဲမိပြီးမဖြစ်ရဘူးလားဖြစ်ရလားအဲတွေးတဲ့စိတ်လည်းမနောကံပဲဝစီကံလည်းအဲဝစီကံနှုတ်တဲ့စကားကိုဖြစ်စေတဲ့ဝစီကံကိုဖြစ်စေတဲ့စိတ်ကလည်းမနောမှာပဲကာယကံကိုဖြစ်စေတဲ့စိတ်ကလည်းမနောမှာပဲအဲတော့ကိုယ်ဘူးရာကိုဖြစ်စေတဲ့စိတ်ပဲဖြစ်ဖြစ်နှုတ်ထွက်စကားကိုဖြစ်စေတဲ့ဝစီကံကိုဖြစ်စေတဲ့စိတ်ပဲဖြစ်ဖြစ်တော့တွေးတော့အတွေးကိုဖြစ်စေတဲ့စိတ်ပဲဖြစ်ဖြစ်အားလုံးဒီမနောကြီးဟရိယဝတ္ထုကိုပြီး၍ဖြစ်ရသောကြောင့်အဲ့စိတ်အားလုံးဒီမနောကြီးမှာပြီး၍ဖြစ်ရသောကြောင့်ဘာကံလို့ကောက်အဲ့လိုသွားအတွေးလို့ဖြေလို့အေးအဲ့တော့ကာယကပုံပြည့်ကြီးမကုန်ဘူးလားကြီးကုန်လားဒါကြောင့်ဦးစင်းကျောင်းမှာတပည့်လေးနှစ်ယောက်ရှိတယ်မသိဘူးသူတို့ပြောနေကြတာဦးစင်းကလည်းအဲ့တုပ်ကိုသူတို့မသိသေးဘူးမသိသေးတော့သင်္ကန်းဝတ်ခါကြတာပြောလို့ဟာမင်းကာယကံနဲ့မင်းမနောကံနဲ့ကာယကံအပြည့်ကြီးတာဘောကွာတယ်သူကလည်းပြောတယ်ဟာမင်းကွာတယ်အခုမင်းကငါလက်သီးနဲ့ထထိုးမယ်အဲ့ဒါကာယကံပဲကွာတယ်မင်းကငါ့ကိုစိတ်ထဲနေဓာတ်နဲ့ခုန်ဆန်းပါတဲ့မင်းကငါ့ကိုစိတ်ထဲကဓာတ်နဲ့ခုန်တယ်မင်းကငါဓာတ်နဲ့မခုန်ဘူးတဲ့ကာယကံနဲ့လက်သီးနဲ့ထထိုးမယ်တဲ့ဘယ်ဟာဆိုးလို့လဲအာသူကချင်းချနေတာပဲဟုတ်ကောလည်းဟာမင်းလက်သီးနဲ့ထိုးတာထိုးတာပဲကွာတယ်မင်းမဟုတ်တော့ခုန်ဘူးကွာတယ်မနောကံပဲတဲ့သူကပြောတော့ပြောနားမလည်ဘူးသူတို့အလူညင်းလို့နော်အဲ့ဒါလည်းဟာဒီကောင်လေးကိုဩဒီတုပ်တော့ချတယ်မှဖြစ်မယ်ဆိုသင်ကနော်အယုတ်ကြီးတို့တော့မလွယ်ဘူးနော်အေးအဲ့ဒါပြောပြတာယုတ်ကြီးတို့တရားတွေလုတ်နေလုတ်ညားတော့လည်းပဲဒါကတော့အေးအဲ့ဒါပြောတာတော့ခင်ဗျားတို့ဆရာတို့ပြောလို့ပြောရတော့ဒကာကြီးတို့ရေးဒကာမကြီးတို့ရေးပေါ့လားနော်မလွယ်ဘူးလို့အဲ့ဒါပြောရတာနော်အဲ့တော့ကာယကံကိုဖြစ်နေတဲ့စိတ်ဘယ်မှာဖြစ်ရမနောကြီးမှာမဖြစ်ရဘူးလားဖြစ်ရလားဒါဆိုဝစီကံကိုဖြစ်နေတော့စိတ်ဟုတ်ပြီထပ်ပြောမယ်နောက်တစ်ခါထပ်ပြောမယ်အတွေးကိုဖြစ်နေသောစိတ်ဒါဆိုတွေးတဲ့စိတ်ပြောတဲ့စိတ်ကိုယ်မူရာကိုပြုတဲ့စိတ်အားလုံးဒီမနောမှာပြည့်ဖြစ်ရလို့စိတ်အားလုံးကိုဘာလို့ပေါင်းခေါ်လိုက်တာလို့မနောကံလို့ပေါင်းမခေါ်လိုက်ဘူးလားခေါ်လိုက်လားဒါဆိုအတွေးလေးတွေတွေးတဲ့စိတ်ကလေးတွေကိုမနောကံလို့ခေါ်ရလားကာယကံဝစီကံကိုဖြစ်နေတဲ့စိတ်အားလုံးကိုပေါင်းပြီးတော့မနောကံလို့ခေါ်ရလားစိတ်အားလုံးကိုပေါင်းပြီးတော့မထားပါအဲ့ဒါသေးသေးချာချာမှတ်ပါဟုတ်မဟုတ်ကိုယ်တိုင်ကိုယ်ပိုင်ညာမျိုးစဉ်းစားပါဟုတ်ပြီနော်အဲ့တော့မှဦးဇင်းကဥပမာလေးတစ်ခုပြောပြမယ်ဒါဆိုမြင်ငယ်မှုရဲ့အစင်းနေအုံနောက်ကမှတ်မထားဘူးလားမှတ်ထားတာအဲအုံနောက်ကိုတင်ညက်ခန္ဓာလို့ခေါ်တယ်ဘာလို့ခေါ်ပါလဲအဲအစင်းအဲပင်ဆက်ခန္ဓာတင်ညက်ခန္ဓာတင်ညာကမှတ်မထားဘူးလားမှတ်ထားလားမြင်ငယ်မှုရဲ့အစင်းမှတ်ထားတယ်ကြားငယ်မှုရဲ့အတန်မှတ်ထားတယ်နားယူငယ်မှုရဲ့အနံမှတ်ထားတယ်ရက်တိမှုရဲ့အရသာအုံနောက်ထဲမှာသုံးပြီးသိသိမထားဘူးလားသိသိထားလားမှတ်မထားဘူးလားမှတ်ထားလားအဲ့မြေကြမ်းနဲ့စားရမျက်စိတကားပေါ့နားတကားပေါ့တရားတကားပေါ့ကိုယ်တကားပေါ့တိုက်ဆိုင်ပြီးဖြစ်ပြီးပြည့်တယ်ဆိုရင်လည်းအုံနောက်ထဲမှာသိမ်းမထားဘူးလားသိမ်းထားလားအရက်စကားနဲ့ပြောတော့အုံနောက်ကွန်ပျူတာစကားနဲ့ပြောတော့ memory hard disk power လို့ခေါ်တယ်ဒါကွန်ပျူတာလုံးတဲ့လူများပါရင်အဲ့အုံနောက်ထဲမှာ hard disk power ဆိုရင်အဲ့အထဲမှာမြန်မာလိုပြောတော့အုံနောက်ထဲမှာပါဠိလိုပြောတော့သင်ရက်ခန္ဓာထဲမှာမြင်မှုသမျှကြားမှုသမျှနားကျင်မှုသမျှရက်တည်မှုသမျှကြည့်တွေ့မှုသမျှဟဲ့အုံနောက်ဆိုတဲ့သင်ရက်ခန္ဓာမှာသိမ်းထားတယ်သူအကန့်နဲ့သူသိမ်းထားတယ်ခန္ဓာနဲ့ခံလေးသမားသိမ်းထားတယ်စာမျက်နှာလေးတခုဖွင့်ပြီးတော့သိမ်းထားဒေါသနဲ့စိတ်ကံများစာမျက်နှာလေးအစ်ဖွင့်ပြီးတော့ဒီထဲမှာဖိုင်လေးတခုဖွင့်ပြီးတော့ဒီထဲမှာကုတ်ထားတယ်သိမ်းထားတယ်ကြောက်ပြက်မသွားဘူးယောဂီတို့
ဒါကြောင့်မြတ်စွာဘုရားဒီတရားကိုစိတ်နှလုံးနဲ့စင်ကြယ်ပြီးတော့သမထရိစ္ဆာတွေပေါ့တော့ပုပ်ပေနိဝါဒအဘိညာဉ်ဆိုတာအတိတ်ဘဝတွေပြန်မမြင်နိုင်ဘူးလားမြင်နိုင်လားဟဲ့ဒါဆိုရင်ရတော်တရားနဲ့ဟိုးဘက်မှာသန္ဓေကိန်းကြီးဘဝမှာချစ်ကြိုက်ခဲ့တာတွေလွမ်းတာတွေဆွေးခဲ့တာတွေရင်ဝဲတာကြားခဲ့တာတွေဟာအိုက်ခန္ဓာအစဉ်တွေကအတိတ်ဘဝမှာဘဝတွေရှားခဲ့လို့တကယ်ရောခန္ဓာတွေကရှိသေးလားအဲ့မရှိတော့တဲ့ဘဝတွေကိုအဲ့လိုဖြစ်ခဲ့ပါလေလို့ဘုရားဟောနိုင်တာတခြားလားဘဝအစဉ်ဆက်အုံနောက်ထဲမှာတိမ့်သီးထားလို့လားမတားအဲ့တော့စိတ်ကရှိတယ်တော့ဘဝများစွာမှာဖြစ်ခဲ့တဲ့အရာတွေအုံတော့ထဲမှာသိမ်းထားတာခမရအေးအဲ့တော့စိတ်ကရှိတယ်တော့အဲ့ဒါကိုပုံဖော်ပြီးပြန်ကြည့်နေတော့ဩရတော်ဟာလေအရင်တော့ဆန္ဒသိမ်းနေစက်တော့ငါ့ကိုပို့ရှစ်တာပါဒီလိုပြောတာပေါ့ဟုတ်ပြီနော်အဲ့ဒါနဲ့မြတ်စွာဘုရားကဥပါရီတစ်ခုပြောပြမြတ်စွာဘုရားကနေပြီးတော့29နှစ်ဗျာစဉ်းစားကြည့်ပေါ့အင်မတန်ရုပ်ရည်စင်တင့်နေတဲ့ဘုရားဗျာယောက်ျားပိသားလည်းအဲ့လိုပြောရသောယောက်ျားလည်းမှာယောက်ျားပိသားဆုံးအလှဆုံးဗျာနော်အဲ့လိုပုံကူဘယင်သားနော်အဲ့လိုပုဂ္ဂိုလ်ဆိုရုပ်ရည်ကအင်မတန်လှပရတော်ရည်ကလည်းအင်မတန်ရုပ်ရည်လှပအဲ့လိုဘယင်သားသမီးချင်းရှားတာသူတို့ပေးစားထားတယ်နော်ချစ်စာခင်ကကျင်လာတော့ဘာမှမကြသေးဘူး20အဲ့တော့ဆိုကြပါစို့ဗျာ73နှစ်လောက်ပေါ့16နှစ်သားအိန္ဒိယကိုထုံးစားတော့16နှစ်လောက်ယူတယ်တို့နိုင်ငံတော့အဲ့လောက်ကြီးမယူနဲ့ဟုတ်တယ်မလားဟိုကလူတွေကသွားတယ်လေအစားအစာတွေကမကောင်းဘူးလားကောင်းတယ်တို့ရှိရအစားအစာတွေလဲတယ်လေလူတွေကသေးတယ်လေငငယ်ရွယ်နဲ့အိမ်တော်မပြူပါဘူးဟုတ်ပြီနော်ကထာရတာဒါလေးသင်နေလို့မပြီးပါဘူးဗျာပြောလဲပြောရတာပေါ့ဟုတ်လားအဲ့တော့ဆိုလိုတာကအဲ့ချိန်မှာအဲ့လိုအိမ်တော်ကြတယ်ဆိုတော့အတူယူပြီး16နှစ်မေးဖရားတော်မှ16နှစ်နဲ့ယူပြီးပဲလုံးလိုက်မယ်နဲ့လောက်တော့မဆုံးလို့တော့လုံးတော်လုံးနေအဲအဲ့ဒါကြောင့်ပြောရတာစကားအညတ်ပြီးတော့အဲ့တော့ဖြတ်သွားဗျာအဲ့မဲ့16နှစ်ကတည်းကအိမ်တော်ကြတယ်29နှစ်73နှစ်မှာကာမဂုဏ်ခံစားပြီးနေတယ်အဲ့ချိန်မှာကာမဂုဏ်ကမလွတ်မြောက်နိုင်ဘူးလို့သိတဲ့ခါမှာ तू ကရတော်ရီဟာပါးလေးဝေးပွားတယ်ပါလိဝေဘာပြီးရခါမှာအဲတားလိတားနဲ့မရဘူး။ဟောအရင်တော့ရတော်တယောက်တည်းကငါ့ကိုနှောင့်ခွက်ထားတာ။အခုတခါထပ်ပြီးတော့တားဆိုတဲ့အရာလေးကငါ့ကိုနှောင့်ခွက်လာပါလား။သူ့ဆိုတဲ့မှာဒကာလေးကတကယ်မဆွတ်နိုင်ဘူးဆိုတော့ငါဟာပို့ပြီးတော့အေးဆိုးတော့မယ်။ငါဆွတ်မှတော်တော့မယ်။ तू စဉ်းစားအဲ့လိုစဉ်းစားပြီးတော့ तू ကဘာလုပ်လဲ။နန်းကိုခွာတာပေါ့။ဆွတ်လေဆွတ်သွားတဲ့ခါကျတော့အဲ့တော့ဟိုကထင်တာပေါ့။အော်တော်တော်စိတ်ကားတဲ့ပုဂ္ဂိုလ်ပဲရှင်းစမ်းပါဦး။ तू ကငါ့ကိုစွန့်ခွာသွားရတယ်ငါတော့သူ့ကိုယုံလို့ငါကသူ့ကိုရှစ်ကြိုက်တယ်မြန်လို့တယ်တွန်းတာတယ်ယူရတယ်သူကတော့ရှင်းစမ်းငါ့ကိုဘာမှမပြောပဲနဲ့ဒါဆိုပြောသွားရင်တော်ပြီးငါ့ကိုဘာမှမပြောပဲနဲ့ကိုထွက်သွားပါလားတော်တော်ရက်စက်တဲ့ပုံကူပဲတော်တော်စိတ်ငားတဲ့ပုံကူပဲပေါ့လေမျက်စွာပြားမျက်စွာပြားပေါ့မှာ तू ကအဲ့လိုရှင်းတယ်စိတ်ထဲမှာဝမ်းနေတယ်ပေါ့ဗျာ तू ချက်လဲချက်တာပေါ့ငိုကြွေးတာပေါ့တော့အဲ့လိုဖြစ်ပြီးတော့စိတ်တွေဆင်းရဲရဒါပေမဲ့မျက်စွာပြားကတော့ဘာလို့ तू ကထွက်သွားရင် तू ဘယ်လိုစဉ်းစားလဲရတော်ရဲ့ကြာရင်မင်းနားလေလားပါပါငါတကယ်တမ်းကျတော့မင်းကိုမရှိလို့ဖွဲ့ထားခဲ့တာမဟုတ်ဘူးတကယ်တမ်းကျတော့ဟိုက်အလိုဆန္ဒရည်နဲ့နှောင်ဖွဲ့တယ်ဗျတတ္တဝါရဲ့နှလုံးအိမ်ဟာပူဆွေးမှုကိုကျွေးမှုတည်းမလွတ်မြောက်နိုင်ဘူးဟိုက်ဆန္ဒကိုစွန့်လွတ်ပြီးတော့လွတ်မြောက်မှုငါရှာဝေမယ်စိတ်ရဲ့လွတ်မြောက်မှုအသိပညာရလာတဲ့ခါမှာငါတယောက်တည်းလွတ်မြောက်မှုမဟုတ်ဘူးအားလုံးနော်ရတော်မီလည်းလွတ်မြောက်ဖို့အတွက်ငါကြိုးစားရင်းဖြစ်ပါတယ်ဒါပေမဲ့အခုတော့ရတော်ကသိအောင်မှာမဟုတ်ဘူးနော်နှောင်ကြရင်တော့မင်းသိပါလိမ့်မယ်သူကအဲ့လိုစိတ်ကနှောင်ကြရင်သိလာမှာပါကွာလို့သူအဲ့ရတော်ဆိုကြပါစို့ခင်ဗျားသွားကြည့်ရမလားမှာကြာကြီးနေတဲ့ခန်းလို့ပြောပုံလေးဆွဲထားရလေ။ตาလေးနဲ့ရတော်ရရားအိမ်နေတယ်အခန်းလေးသွားလှပ်ပြီးကြည့်တဲ့ပုံလေးပေါ့ဗျာ။အဲ့မှာသရှင်လေးတွေမဆိုဘူးလားဆိုလား။အဲ့ဒါလေးနည်းနည်းပြောပြမယ်တဏှာကိုတို့တာတော့မဟုတ်ဘူး။ရတော်မေခင်ချွေးစင်းဤရဲ့ကြာရင်သိမယ်ရိမ့်မိမယ်။ तू ကသူ့စိတ်ထဲမှာစဉ်းစားတော့ရတော်ရဲ့မင်းကငါခွဲထားခဲ့တာလေ။ငါကိုယ်ရင်ကမင်းကိုမရှိလို့မဟုတ်ဘူး။ငါလွတ်မြောက်မှုရှာပြီးတော့စိတ်ထဲမှာနှလုံးသားထဲမှာငြင်းအေးတဲ့ချမ်းသာတန်တိဒုက္ခနိဗ္ဗာန်ဓာတ်ဟုတ်ပြီနော်စိတ်ရဲ့လွတ်မြောက်မှုဝိမု ക്തി ယတ္တအပူမီးတွေပြောရတော့မနှောင်ဖွယ်ပဲနဲ့အမှန်တရားသိပြီးစိတ်လွတ်မြောက်ငြိမ်းချမ်းမှုအာယုံနဲ့ပတ်သက်တဲ့ချမ်းသာတဏှာနဲ့ပတ်သက်တဲ့ချမ်းသာတဲ့ငြိမ်းအေးတဲ့ဘု து ့ဥမအပူမီးမကူးစေတဲ့လွတ်မြောက်တဲ့ချမ်းသာကိုယ်တိုင်ကိုယ်ပိုင်ဉာဏ်နဲ့သိပြီးတော့သင်တို့လည်းငါပြန်သင်တတ်ပြီသူတို့စိတ်နှလုံးတွေငြိမ်းချမ်းမှုတွေငါပွားခြင်းဖြစ်တာပါဒါမဲ့အခုတော့လေမင်းစိတ်ငားရလို့ထင်ချင်ပြုံးပါဒါမဲ့ကြာရင်တော့မင်းငါပြန်လာလို့တရားဟောရင်တော့မင်းသိတာပါလိမ့်မယ်နော်အဲ့တော့သခင်လေးဆိုရယ်မလားခင်ဗျားတို့အခုမြန်မာဆိုင်နဲ့ရတော်မေခင်ကျွေးခြင်းဤရဲ့ကြာရင်သိမယ်ရိပ်မိမယ်သူကတခြင်းလေးအဲ့လိုဆိုပြီးတော့ထွက်သွားတော့နော်အဲ့တော့အဲ့လိုလေတခြင်းဆိုပြီးထွက်သွားတယ်နော်အဲ့တော့သူကတော့ဟိုကတော့သံကောင်းလဲသံကောင်းလဲထွက်တော်မူနန်းကခွာတယ်မောင်ဖုံးပြောက်တယ်ဆောင်းအောင်ပွေးမြင်တယ်သူကသူ့ယောက်ျားမရှိတော့ထချာညတော်ကြောင့်နိုးလိုက်တော့ကဲအော်မောင်ဖုံးပြောက်သွားပါလားဘယ်များရောက်သွားပါလိမ့်ဘိုးဘက်များသွားတာလားဒီဘက်ပြားသွားတာလားအဲ့တော့နော်အဲ့တော့ထွက်တော်မူနန်းကခွာတယ်မောင်ဖုံးပြောက်သွားတယ်ဆောင်းအောင်ပွေးမြင်တယ်အပင်နဲ့ပါနေတာတော့ဘင်းသားမြတ်ရောက်သွားတာဒီနန်းတော်ထဲမှာခန္ဓာတက်ရတဲ့အဆောင်ရောင်လေးကြီးပဲငါအဲ့ဒီကလေးမမိတ်ပဲတဏှာနဲ့သွားအိတ်နေလားသူလိုက်ရှာတာပေါ့ထွက်တော်မူနန်းကွာတယ်ဟိုနန်းမမရှိတော့ပါလား
ိင်္ဂါရဲ့လူကြီးပေါ့ဗျာရတော်ရားနေရာတွေကသရှင်တွေမစုံလားဆိုတာအဲ့တော့ဟောဘုရားကဘုရားရဲ့စိတ်ထဲကအလိုဆန္ဒလေးကိုလည်းသရှင်ကဆိုပြတယ်နော်ရတော်မေခင်ချွေးခြင်းဤရဲ့ကြာရင်သိမယ်ရိပ်မိမယ်မကြာရင်သိမှာပါငါနှလုံးသားလေးမင်းကိုမုန်းလို့ပြစ်ထားခဲ့တာမဟုတ်ဘူးစိတ်ကားတာမဟုတ်ဘူးရက်ဆက်တာမဟုတ်ဘူးစိတ်ရဲ့လွတ်မြောက်မှုရဖို့အတွက်ကြာရင်မင်းသိလာမှာပါအဲ့လိုနဲ့တော်မတော်ခဲ့ဘူးလားထွက်ခဲ့လားအဲ့လိုထွက်ခဲ့တဲ့ဘုရားအမှန်ကိုသိလာတော့တိတိကျကျဒီမျိုးကိုပြန်ပြီးမတင်ဘူးလားတဲ့လားအဲ့ဒါနဲ့တရားတိတိပြန်လာတရားတိတိပြန်လာခါကျတော့မြတ်စွာဘုရားပြန်လာတဲ့ဟိုကမောင်မမိတ်တန်ရပါ့လေဥမာခိုင်းစီရဟာမမလာကြည့်ပါဦးနော်မမဘုရားဥမာလေးဟာဥမာအရင်တော့ကမင်းကြီးမြင်သားနဲ့လာတာအခုကျော်လေးဖိုင်ဆွနာတဲ့တင်္ဂလေးနဲ့တိတ်ရှိလို့ကောင်းတာပဲဒီလိုပေါ့ကွာမိန်းမတို့ထုံးကြပေါ့အကရောကရောကရောတက္ကမတို့ထုံးကြပေါ့နော်နော်နော်ကရောကရောကရောယောဂီတို့ယောဂီတို့မျိုးသမီးတွေထုံးကြပေါ့နော်အဲဒါဥမာလေးမမရဲ့တိတ်လာတာပဲအစ်လာမတင်္ဂလေးနဲ့ဆိုတော့မလေးခေါင်းလေးကစိမ့်လို့ဟိုအသားလေးကဝင်းဝင်းမမှန်လေနော်ဘေးရဲ့သားကိုအဲ့ဒါနဲ့လမ်းကြည့်ပြီးတော့အမမရှိပါဘူးလေသူငါအချက်တွေသိရင်သူလာလိမ့်ဒါဒီလိုပေါ့မာနရင်ကထားနေတာပေါ့နော်အဲ့လိုလေသွားလို့မာနာကြီးပြနေတာပေါ့ရက်စွာဖျားအဲ့ဒါကိုသိပါတယ်သူဖျားကိုသူကမီးတော်ယူတရားဟောပြီးခါသူကလို့နော်ရက်တော်ဟောလို့ပြီးတဲ့ခါကျတော့မလာဘူးတဲ့နော်စိတ်ဆိုးနေမှာပေါ့တရားဟောပြီးတော့သိသွားတယ်ဒါကရက်တော်ရဲ့နော်တိုက်ခန်းကိုသွားကြဆိုဘင်းကြီးကိုဘင်းတော်တော်မကိုသုတ်တော်နာကိုတရားဟောပြီးသွားပြီဘုရားတကယ်သူတော်ကောင်းဖြစ်သွားပြီနော်အဲ့ဒီမှာသူကနန်းနေသူနန်းနေသားကြီးသောတာပန်စသည်တရားကြီးပေါ့ဒီကြားရဲ့ခါမှာသူကမလို့လဲဆိုတော့ရက်တော်မီးရဲ့ခန်းကိုသွားမယ်ဆိုတော့အရှင်သာရိပုတ္တရာနဲ့ရှင်မမောက္ခလကဖျားကိုသူများရဲ့ခြင်လွဲမှာကြောက်တယ်အဲ့တော့နောက်ပါလေလိုက်ဩငါတို့ဘုရားကိုမိမနေတဲ့ခံပြန်သွားတယ်ဒီပုဂ္ဂိုလ်ကွာဆိုပြီးတော့ဗျာအခြားအယူဝါဒတွေကြားသွားရင်ပြစ်တင်ကဲ့ရမှာဆိုလို့နော်ဒါကြောင့်တရားမအရင်ယဟန်ကတပါးလေးသွားမနေကောင်းဘူးထာဝရသွားမနေကောင်းဘူးအဲ့ဒါပြောတာဟုတ်ပြီနော်အမျိုးသမီးရဲ့နှစ်ယောက်တည်းစိတ်ကြွေရမှာစကားမပြောအောင်မကြားတော့တဲ့နေရာမှာတင်းယောက်တည်းရက်ပြီးတော့လည်းစကားပြောခြင်းမပြောအောင်သူများအထင်မသေးပါဘူးလားသေးပါမလားအဲ့ဒါသေးသေးပါရင်မန္တရားကိုပြောပြလို့ရမလားမရတော့အဲ့လိုဖြစ်ကုန်ရင်တရားမပြတ်တတ်ဘူးလားပြတ်တတ်လားပြတ်တတ်တယ်အားလုံးမှရှင်သာရိပုတ္တရာရှင်မောက္ခလာဆိုရင်လို့လိုက်ပြန်ကြတော့ဟိုကဖရားလေပြီးတဲ့ခါကျတော့ဖရားဆိုတော့တော့မောက္ခလာကရပါတယ်ရပါတယ်ဆိုလို့ဖရားလိုက်တော့ပါလိုက်တိုက်သွားတိုက်သွားရတော်မေတိုက်ခိုင်းရတော့ဖရားလာတယ်လို့ပြောလိုက်ပါငါလာတယ်လို့ပြောလိုက်ပါပြောလိုက်တဲ့ခါကျတော့ဟိုကမလောင်တကားပိတ်တာတကားဖွင့်ပြီးအဲ့နဲ့ဖရားတိုက်ခန်းလဲစီဝင်သွားတာပေါ့ဝင်သွားတဲ့ခါကျတော့မလုပ်လဲဆိုတော့ညက်စွာဖရားလည်းမြင်လိုက်တော့ဘယ်ဒီနေမှာလဲသူစစ်တယ်မှာပြီးပြီးတော့ရန်တော့ရန်ရန်တွေ့မယ်ပေါ့လေဘာလို့ဒီလိုထားခဲ့ရတာကျမကတော့ရှင်ပြောက်လို့ရှာလိုက်ရတညာလုံးအိတ်မပြုံနောက်လည်းငိုလိုက်ရတာရှောင်းနေပါလို့ကျမကငိုခဲ့ရတာချင်းကိုလွန်းလွန်းတော့နော်ချင်းကိုတန်းတားပြီးကျမကငိုခဲ့ရချင်းကတော့ကျမကိုစိမ့်ကားပြီးထွက်သွားလိုက်တာအခုပြန်လာတော့မာကြီးမင်းတို့ဒီမိမိပိုက်ပြီးတော့တင်ကန်းကြီးကလည်းမဲမဲကြီးနဲ့ဘာလို့လုပ်နေရတော့တော်ဆိုပြီးရန်တွေးမလို့ပေါ့နော်အဲ့လိုကြီးတဲ့ခါမှာမြတ်စွာဘုရားနေတော့မြတ်စွာဘုရားရဲ့ကိရိသာကင်းတဲ့ဂုံကရန်တွေးလို့မရတော့ဘူးနော်အဲ့လိုစိတ်ကညှို့သွားပြီးမြတ်စွာဘုရားရှိတော့ကိုပြည့်ပက်ပြီးငိုလာပေါ့ငိုတဲ့ခါကျတော့မြတ်စွာဘုရားရှိတော်ကိုကင်တော့မကင်ကောင်းဘူးလေကင်တဲ့ခါကျတော့ဟိုကသာရိပုတ္တရာနဲ့မောက္ခလတားတာပေါ့မလုပ်ပါနဲ့နော်သာရိပုတ္တရာနဲ့မောက္ခလငိုပါစီနော်ငိုပါစီငိုတယ်ငိုတဲ့ခါကျတော့ဟဲ့ဒါတရားတွေကဖြစ်ပြက်နေပဲလို့မဟုတ်ဘူးနော်ဘယ်လိုလေးဟောလို့ရတော်ဟာတဲ့အခုဘုရားမှာငါ့ကိုရှစ်တာပုတ်ဘူးဒါလိုလေးသူ့စိတ်ကလေးကိုဖြေးသောင်းအောင်မြေအောင်ပြန်ပြောတာဖရားရယ်မလဲသူ့ရဲ့စိတ်ကလေးကိုမြေအောင်ပြန်ပြောရတယ်အဲ့ဒါမှဟိုကရှင်းတ်သွားတာမျိုးဆိုဒေါမုံတွေထားတယ်ပါလေဘာဤတာဟောနေအောင်ဘာပြပြတဲ့အိဋ္ဌဒုက္ခနာတွေကိုဘာဥပါဒနဲ့ခန္ဓာဒုက္ခသစ္စာလာမဟောတဲ့ဒီလိုဖြစ်သွားမှာပေါ့ဟုတ်တယ်မလားအဲ့မှာစိတ်ကလေးကိုရှော့ပေးရတယ်ဘာလေးဟောရလဲဆိုတော့ရတော်ဟာတဲ့သာရိပုတ္တရာရဲ့နော်အာလုံးနာတော်လည်းငါပြောမယ်ရတော်ကခုဘဝမှာငါ့ကိုသိချစ်တာမဟုတ်ဘူးကိုလီကူမပြောတာမဟုတ်ဘူးနော်ဒါသူ့ရဲ့စိတ်အနာလေးချက်အောင်ဆေးချက်ကလေးမသွေးရဘူးလားသွေးရလားစိတ်တော်တဲ့ခင်ဗျာအဲ့ဒါကြောင့်အင်မတန်ကြီးညိုပါတယ်စိတ်ကလေးတွဲနေနော်ရတော်ဟာတဲ့ခုဘမှာငါ့ကိုရှစ်တာမဟုတ်ဘူးသာရိပုတ္တရာရဲ့နော်ဟိုးလုံခဲ့တဲ့ဘောကောင်းများတော်ကသာဏဂိဉ္စက်မှာနော်နမုတ်ဆိုးကကိနေရလားပါအဲ့ပုဂ္ဂိုလ်များနဲ့ခွင့်လို့တည်တဲ့ခါမှာတဲ့ရှစ်လင်ကလွဲဖွဲ့ဖွဲ့ထင်တာဆိုပြီးတော့အသိခံနေတာငါ့ကိုသိချစ်တဲ့မျိုးသမီးသူသိချစ်တာကိုကွာငါသိပါတယ်သူကခုဘနဲ့ရှစ်တာမဟုတ်ဘူးသာဏဂိဉ္စက်ဘောကောင်းများတော်ကငါ့ကိုရှစ်တာခဲ့တဲ့သူပါပြောလိုက်တော့ဟိုကဟောငါရှစ်တာတွေသူတည်သားပဲခဲ့တယ်သူကကျေနပ်သွားဒါခါလေးမိမရေးစိတ်ဆွဲရဲ့လို့ရှော့အတရားကြီးလုံးနေတယ်ဗျအမလေးဓမ္မရေးစိတ်ဆွဲရင်ရှော့တာကိုလည်းလို့ရဲစိတ်မဆိုးပါနဲ့ကွာငါလည်းဒေါသဖြစ်လို့ရှိတာမင်းရှင်းတာကြီးငါသိပါတယ်ပေါ့ဒီလိုလုပ်ရအမေမိမရောက်လာတော့မင်းမမေးနဲ့တော့ချုပ်တခါမှမယူဘူးဟဲ့လားဆွဲလို့လို့ရတယ်ကွာမှတ်ထားတရားကြီးကတင်လာရင်အများကြီးဟုတ်တယ်မလားလောကရဲ့အစင်ပြေတရားကြီးအကြောင်းကြီးအများကြီးမပါဘူးလားပါလားအဲ့ပါတော့အဲ့လိုရှော့ဟုတ်ပြီလားအဲ့တော့ဆိုလိုတာအဲ့တော့သူကခြေနဲ့သွားတော့မှဘုရားတရားဟောတယ်တရားဟောတယ်ခုလည်းအဲ့ဒါပဲလေဥပဒေနဲ့ခန္ဓာဆိုဒါပဲ
်ကျတော့သိချနာတော်ဘုပြိဿသိချနာတော်တရားပြီးပြီဟုတ်ပြီနော်အဲ့လိုငငယ်ဦးရအစင်းကြားပဲဦးရအတန်နန်းရှိပဲဦးရအနန်းရက်တကယ်ဦးရအရသာပုပ်ပေနိဝါသဘိညာဆိုတာအုံတော်ထဲမှာအဲ့ရတော်တရားရတော်တရားဟိုးစာနာတင်ကြီးဇက်ကအတိတ်ကအောင်လေမဟောတရားကဘဝအာယုန်လေးအတိတ်အာယုန်လေးအဲ့ဗုဒ္ဓဘောဓမရဲ့အတိတ်ဘဝနောင်နေကြရင်သင်္ခါရနဲ့ဝိညာဉ်တစ္စသိချတယ်မယ်မနှခဲစတယ်မယ်အတိတ်ဘဝကနေဘလို့ပြစ္ဆုတ်ပါဘူးဘလို့အကျိုးပေးတာလဲချွေလာလားပြောင်းလာလားမချွေရမပြောင်းမနေလားလားဘလို့တတိပြုပြီးတော့ဘဝတစ်ခုဖြစ်လာတာလဲဘာကြောင့်အဲ့မှတ်ညာတွေထဲမှာအတိတ်ဘဝအာယုန်လေးထင်နေရတာလဲဟုတ်ပြီနော်အဲ့ဒါကိုပြန်ပြီးနှလုံးသွင်းတဲ့ခါမှာအတိတ်ကရတော်တရားဘဝဆိုတာကိုကခန္ဓာမရှိတော့ဘဲနဲ့ဘာလို့အတိတ်ကိုပြန်မြင်တယ်လို့ပြောတာတော့အတိတ်ကဘဝခန္ဓာတွေကမကြံတော့ဘူးအပြင်ကပြင်ဆက်ခန္ဓာတွေကဘာမှမကြံတော့ဘူးဒါမဲ့အဲ့အတိတ်အာရုံတွေကအရေးတွေကအုံနောက်ထဲမှာအစင်ဆက်မှတ်မထားဘူးလားမှတ်ထားတာတဘောနဲ့တဘောကယေရှုပြုပြီးမပါလာဘူးလားပါလာတယ်အေးအဲ့တင်ညက်ခန္ဓာဆိုမှတ်ညာကြီးတွေမှာရှိနေတယ်စိတ်ကကြည်နေတဲ့ခါမှာအဲ့ဒါကိုလောကီပြင်ရတဲ့နှလုံးသွင်းတဲ့ခါမှာအဲ့အာရုံတွေတစ်ခုချင်းပုံပေါ်ပြီးခေါ်လို့ရကျွတ်လို့မရပါဘူးအပိရင်ရတဲ့လောကီပိရင်ရတွေရပါတယ်ဟုတ်ပြီနော်ဩပုပ်ပေနိဝါသအပိရင်ဆိုတာတကယ်ရှိပါလားအတိတ်ကိုပြန်မြင်နိုင်တဲ့ညာဆိုတာဒီအုံနောက်တွေကဟာကိုပြန်ထုတ်တာခမယောကျွတ်တို့ခေါ်ရမှာလေအတိတ်ဘဝဟောများဆိုတာဖြစ်တာရှိတယ်ကြည့်နိုင်ပါဆိုခမယောကျွတ်တို့သားပါးတွေညီပေါ်မှာတွေအဲ့လိုတွေတော်ခဲ့ကြမှာဟုတ်ပြီနော်အေးအဲ့ဒါပြောတာကောင်းပြီတဲ့အဲ့လိုဆိုတဲ့အခါကျတော့ရတော်ရင်ရတော်ကွာအခုဘုရားမှာငါ့ကိုရှစ်တာပြီအတိတ်ကသဏ္ဍာန်ကြီးဘုရားကသိရှစ်တာပဲဆိုတော့အတိတ်ကခန္ဓာတွေကိုပြန်ပြန်လို့လားအတိတ်ကခန္ဓာတွေကိုအုံတော်ထဲမှာမှတ်ထားလို့လားအုံတော်ထဲမှာမှတ်ထားရင်စိတ်ကကြည်နေတော့ပြန်ပေါ်လို့မရဘူးလားရလားအဲ့ဒါကိုပြန်ပေါ်ပြီးမဟောပေးဘူးလားဟောပေးတာရတော်ရာကမကျေနပ်ဘူးလားကျေနပ်သွားလားအဲ့ဒီအချိန်မှာပြောတယ်ရတော်တဲ့သိချာစဉ်းစားပါမြင်ခဲ့ဦးတဲ့အစင်ကြားခဲ့ဦးတဲ့နိုင်ယူခဲ့ဦးတဲ့အနက်ရက်တိခဲ့ဦးတဲ့အရသာဖြစ်တယ်ဦးတဲ့အာရုံဆိုတော့မင်းတို့ကတော့စိတ်တင်ညာထဲမှာမှတ်ထားတယ်အဲ့ဒီအရာတိတ်ကြတာဘုရားတော်အာယုရလည်းမင်းမနောဒွါရမှာအကြောင်းတိုက်ဆိုင်ရင်ပရိစ္ဆာသမုပ္ပါဒအဖြစ်တရားအနေနဲ့တိတ်ကြတာရဲ့အာယုတွေကအရင်တော့ချက်ခဲ့တာ၊ချင်တာခဲ့တာ၊ပြောနေရယူရခဲ့တာ၊ထွေးပွေးခဲ့တာအဲ့အာရီအာယုတွေအားလုံး image ခေါ်တာပေါ့အရေးကြီးအားလုံးအဲ့မိုးကိုဆော်ရပါပြောလို့ခင်ဗျားတို့အရေးလိမ့်ဆက်ထားကြအရေးကျုပ်ကလေးဝင်ရိုက်ပြီးလို့ရရင်ဝင်ရိုက်လိုက်ရှင်တယ်ကျုပ်ရိုက်လို့မရဘူးခင်ဗျားတို့ပါဘူးမိညာနဲ့ရိုက်ရမှာဒီလိုမဟုတ်ဘူးလားဟောလားခင်ဗျားတို့အထယ်ပြောက်နှိမ့်ဆက်နေတာဘုဟုဆရာတော်ကအပြင်ကခန္ဓာနှိမ့်ဆက်တာလားမနောဒွါရပေါ်လာတဲ့အရိတ်ကနှိမ့်ဆက်တာလဲရောက်လို့ကြည့်စမ်းရောက်လို့ကြည့်စမ်းတယောက်တည်းနေပြီးမတွေ့ဘူးလားတွေ့လားဧတနာတွေ့နေမတွေ့ဘူးလားတွေ့လားဒေါသတွေ့နေမတွေ့ဘူးလားတွေ့လားအဲ့တနာတွေဒေါသတွေကသူ့ကြည့်ဖြစ်လို့ရတာလားအဝိဇ္ဇာကြည့်ဖြစ်လို့ရတာလားတဏှာဒေါသတွေလည်းကြည့်စိတ်ကဖြစ်လို့ရတာလားတဏှာဒေါသဖြစ်เสียအာယုံလို့ယူတော့မှဖြစ်တာလဲတဏှာဒေါသဖြစ်เสียအာယုံလို့ယူလိုက်တော့မှနောက်ကတဏှာဒေါသဖြစ်လို့မရဘူးလားရတယ်။ဒါပေမဲ့အဲ့လိုအကြောင်းတိုက်ဆိုင်လို့ပေါ်လာတဲ့အာယုံထဲမှာတဏှာဖြစ်เสียဒေါသဖြစ်เสียနေလေမရှိဘူး။ရုပ်ရည်ကိုထင်နေတာ။ရုပ်ရည်ကိုအထင်မှရှိတာ။နော်အဲ့ဒါပဲရှိတာ။အဲ့တော့ရတော်ခေါ်တယ်ရတော်ရဲ့မင်းနဲ့ငါလည်းရှစ်ခဲကျင်တာခဲ့တာတွေက16နှစ်သားတွေကငါ့ရဲ့အာယုံအတိတ်နမိတ်အဲ့အရေးကြီးကသိရင်မှန်ညာထဲမှာရှိတာပေါ့တဲ့။တော့တင်းနေတာနဲ့29နှစ်သားတွေပျော်သွားခဲ့တာ။အဲ့ဒါတွေလည်းတင်းနှလုံးအိမ်မှာရှိပါပေါ့ရတော်သိရှာစဉ်းစားတော့ဘာပဲအဲ့ဒါကိုဘာမှပြောလို့မသိချာစမ်းစမ်းတဲ့မနောဒွာရမှာအဲ့အတိတ်ကအာယုန်ကငါကရှောင်းနေလို့လို့ဟိုတော်လဲထွက်သွားတော့တင်းအဲ့အတိတ်ကအာယုန်ကတင်းကလည်းပျော်ပါခဲ့တာရှိခင်ခဲ့တာယူရခဲ့တာတွေ့လာခဲ့တာညံ့နိုးခဲ့တာရှင်းလာခဲ့တာတွေကအဲ့အတိတ်ကအရေးကြီးအတွေ့အထိအနတ်အရသာတွေကတင်းရဲ့မနောဒွာရမှာအကြောင်းတိုက်ဆိုင်တိုင်းတင်းညာဆိုတဲ့အုံနောက်ကပတ်ထားတော့မပေါ်ဘူးလားအဲ့လိုမေးတယ်ဟောဘလူဖြေတော့ပေါ်ပါတယ်ခင်ဗျာဖြစ်ပါအေးအဲ့ဖြစ်ပေါ်လာတဲ့တရားထဲမှာလေသိတ္တထဆိုတဲ့ပုဂ္ဂိုလ်ကိုဆွဲယူစရာမရှိဘူးအဲ့ဒါငါချစ်ရသူပဲငါနှစ်တဲ့အသူပဲအဲ့ဒါပုံကိုယ်တ attva နဲ့မရှိဘူးအဲ့ဒါအကြောင်းတိုက်ဆိုင်ပြီးဖြစ်ပေါ်လာတဲ့ဗိစ္ဆသမုပ္ပါခန္ဓာအဲ့ဒါပြစ္ဆုတ်ပါခန္ဓာဆိုအဲ့ဒါလေအဲ့ဒါဖြစ်ပြီးရင်ဖြစ်တယ်ပေါ်ပြီးရင်ပြောက်တယ်ကမ်းပြီးရင်ဂိုးရင်နာပြီးရင်သွားတယ်ဘယ်တော့မှအမြဲမနေတဲ့ခန္ဓာအဲ့ဒါရှင်းစိတ်နေနဲ့ကုံသွားတဲ့ခါပါလေရတော်ရင်တင့်စိတ်ကတော့အဲ့ဒါကိုချစ်ရတဲ့ရောက်ကြတယ်ပြီးတော့နော်ထွက်တော်မူနန်းကခွာတယ်မောင်ဖုံးပြောက်တယ်စောင်းအောင်ပွေမြက်လေဆိုနှစ်သင်းနေဆိုပြီးတော့ဝမ်းနေနေတာဟာအပြင်းအထန်ကိုမဟုတ်ဘူးမင်းမနောဓွာရမှာအကြောင်းတိုက်ဆိုင်တိုင်းပေါ်လာတဲ့အတိတ်ရဲ့အာယုံအရေးကြီးတကယ်သိတတ်တာလို့ထင်မှားတာဒိဋ္ဌိအမှန်မသိတာအဝိဇ္ဇာအဲ့စိတ်နဲ့ပေါ့ဘီတော့ကတဏှာနဲ့ဝန်းနေတာအဲ့ဒါသမုဒယသစ္စာနဲ့တောင်ဘက်လိုသင်ဆင်းရတာအပြင်ကငါ့ကြောင့်မဟုတ်ဘူးရတော်ရဲ့အသေးစားစဉ်းစားပါဦးဟိုကသူ့ရင်ထဲသူကြည့်တာပေါ့ဟောအတိတ်ကအရေးကြီးပေါ်လာအခုလဲသင်္ကန်းဝတ်နဲ့ဂရုံးလေးနဲ့မြင်ရဩမှန်တာပေါ့ရင်ထဲကိုပြန်စဉ်းစားကြည့်တဲ့တခါတည်းကအတိတ်ကအောင်ပြန်စဉ်းစားခန္ဓာကြီးကကျောင်းထဲစနေဖြစ်နေတာဟာခန္ဓာငါးပါးမော်တော်တော်ကတပေါင်းနဲ့ဖြစ်တပေါင်းနဲ့ဖြစ်နေတာပါလားဟာကုံဆုံးပြောက်ွယ်နေတာပါလား
တရံသူတို့တက်ကြရလို့ခေါ်ပါမယ်အပြင်ကယောက်ျားမင်းပါပဲလို့အရှိလို့ဆွဲလို့မရပါလားရှင်းစိတ်နေနဲ့ဖြစ်ပြီးပြက်ပြီးကုန်နေတာပါလားဟာကုန်နေရောငါစိတ်ကတကယ်မှမသိလို့လိုက်ဆွဲဆွဲပြီးတော့နော်အမှန်မသိလို့ဆင်းရဲနေတာပါလားအခုလိုက်မဆွဲဘူးအခုလိုက်မဆွဲတော့ငါစိတ်ငြင်းချမ်းနေပါလားတပိတော့နားလဲပါပြီခင်ဗျာဥရှာတာအဲ့ရတဲ့ဘိက္ခုနီသားဝတ်တဲ့ရတာပါဖြစ်တယ်အဲ့ဓမ္မရောဥပါဒကနာတက်ကြရောမြင်ပြီးတော့ရံကိစ္စပြီးတာနော်ဒါကြောင့်မလို့ရှင်သာပုရိကရှင်သာရိပုတ္တရမေးတယ်အရှင်မယားသောတာပန်တက္ကရကအနာဂံပြောင်းဘာလို့ရမလဲအဲ့ဥရနဲ့ခါတော်ရှုပါဠိတော်ကြီးသင်ချားရှိတယ်ရှင်စကောင်းဆုံးအဲ့တကူတော့ကိုရှုရတာမဟုတ်ဘူးနားလဲမလားယောဂီဘာသာနားလဲဘို့မလို့လားလို့လားအဲ့ဒုက္ခပေးနေတဲ့တရားကအပြင်ကယောက်ျားမင်းမလားမနောမှာပေါ်လာတဲ့အာယုံကိုရှိတယ်လို့လားဆုံးမပြောတဲ့မနောဓာရမှာပေါ်လာတဲ့အာယုံကိုရှိတယ်လို့ပြောဘယ်ဘဝမှာပေါ်လာတာဟုတ်ပြီတော့မနောဓာရမှာပေါ်လာတဲ့အာယုံကိုကိုယ့်ရဲ့ဝိဇ္ဇာနဲ့ဘုံနဲ့တကရှိတင်လာတဲ့နှလုံးအိမ်မှာလောဘဒေါသတွေဖြစ်ပြီးမစင်ရအောင်လားစင်ရအောင်လားသူတို့ဘာကြောင့်စင်ရတာလားအာယုံကိုရှိထားလို့စင်ရတာလားအဲအာယုံဆိုတာအာယုံတသက်ပဲလားခန္ဓာ၅ပါးလားခန္ဓာ၅ပါးဆိုတော့အမေမွေးတဲ့ခန္ဓာလားပြစ္ဆုတ်ကမှအကြောင်းတိုက်လို့ပေါ်တဲ့ခန္ဓာလားအဲပြစ္ဆုတ်ကအကြောင်းတိုက်တဲ့ခန္ဓာကိုသူပဲငါပဲလို့ယူဆွဲလို့အကြောင်းတိုက်ဆိုင်မဖြစ်ဘူးလားဖြစ်လားဖြစ်ဖြစ်အဲ့မနောဓာရမှာအစမကြောင်မကုန်ဘူးလားကုန်လားအဲ့ကုန်ဆုံးသွားတဲ့တရားဟာဒုက္ခသစ္စာလို့မကုန်ဘူးလားခေါ်လားရှင်းစကောင်းဆုံးယောဂီတို့ဒုက္ခသစ္စာမလုံးနဲ့အဲ့ယောဂီတို့နှိမ့်ဆက်နေတာအဲ့အာယုံမနောဓာရမှာအကြောင်းတိုက်ဆိုင်နေမလာဘူးလားလာလားအဲ့ခန္ဓာကိုသူပဲငါပဲလို့မယူဆွေးရင်အယူမားတွေမလွတ်နိုင်ဘူးလားလွတ်နိုင်လားဒါဆိုလို့ရှိရင်အဲ့ကာယကံကိုဖြစ်စေအဲ့မနောဓာရမှာပေါ်လာတဲ့အာယုံမှာစိတ်ကလေးကအတွေးလေးကသေးတယ်ဆိုရင်သဘောတကူကိုပြမယ်ဥမာဆိုင်ရည်လေးတစ်သီးရှိတယ်ပေါ့ဆက်ကလေးကိုနိုးမယ်နိုးရုံလေးနိုးထားလို့ရှိရင်ဆက်ကခေးရမထဲတဲ့ကြောင့်လို့ဆက်ကပြေးလာမပြေးသေးဘူးဒီပါဘုံတော့မတင်သေးတဲ့အတွက်ကြောင့်လို့ဆက်ကအဲ့ဆိုင်ကြီးကပြေးထွက်ရှင်မရှိသေးဘူးဆက်ကတော့မနိုးနေဘူးလားနိုးနေတာအေးဆက်နိုးနေတာနဲ့အတွေးဖြစ်နေတာနဲ့တွေ့တယ်ဒီကြမ်းတော့နော်ဆက်နိုးနေတာနဲ့ဟုတ်ပြီနော်အဲ့ဒါနဲ့ခေးရတိလောက်လေးထိုးလိုက်ပြီးတော့ဒီပါလေးကိုနည်းနည်းလေးထိုးလိုက်တော့ဆက်ကလေးက9မိုင်လုံး10မိုင်လုံးလောက်မယွေသွားဘူးလားယွေသွားလားတအားမပြေးသေးဘူးနော်သားမပြေသေးဘူးအဲ့ဆိုင်ကြီးကမပြေသေးဘူးရွေ့ရွေ့လေးမသွားနိုင်ဘူးလားသွားနေလားအဲ့လိုရွေ့လေးသွားနေတာလေအဲ့လိုရွေ့လေးသွားနေတဲ့ဆိုင်ကြီးရွေ့ပြီးသွားနေပြီလို့မမြင်ရဘူးလားမြင်ရလားအဲ့ဆိုင်ကြီးဘိန်းနေတာသွားတာလားဆက်ကသွားနေတာလားအဲ့ဆက်ရှင်လေးနည်းနည်းမြင်လိုက်တော့ဆက်ကနိုးနေအောင်မို့တော့ပဲနဲ့ဘိန်းလေးရွေ့မသွားဘူးလားသွားလား9မိုင်လုံး10မိုင်လုံးပေါ့ဟုတ်ပြီနော်အဲ့ကနေဒီပါကိုတားတယ်လဲတော့မိုင်တရာလုံး90လုံးပြေးပြီးမထွက်သွားဘူးလားထွက်သွားလားဒါဆိုဆိုင်ကြီးရဲ့ဘိန်းတွေကပြေးတာလားဆက်အချိန်ကြောင့်ပြေးထွက်သွားတာလားဟုတ်ပြီနော်ဒီမှာအတွေးကပြေးလို့ရှိရင်စိတ်ကဖြစ်တာပြေးရင်အတွေးတော့ပြေးပဲပါစိတ်ကနည်းနည်းအချိန်ရလာရင်9မိုင်နဲ့10မိုင်လောက်ဖြစ်လာရင်ဝစီကံတွေဖြစ်လာတာနဲ့တူတယ်တော့တအားနဲ့များလာရင်ကာယကံမျိုးကျူးလွန်လာတဲ့တူတယ်တော့ကာယကံမျိုးကျူးလွန်လာလဲဘယ်သူပါလဲမနောမှာစိတ်ပဲဟုတ်ပြီနော်ဝစီကံတွေဖြစ်တာလဲစိတ်ပဲအတွေးတွေဖြစ်တာလဲกายกันจ้ะတော့စိတ်အချိန်ပို့ပြီးတော့မကြည့်ဘူးလားကြည့်လားဝစီကံကစိတ်အချိန်အလဲအလတ်လောက်မရှိဘူးလားရှိလားအတွေးလေးဖြစ်အောင်များကစိတ်ကလေးစက်